နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းအပိလ24ရက်ဝိငင်ရေးမှုယေရှုကလည်းငါသည်အသက်မှုဖြစ်၏ငါထံသို့လာသောသူသည်နောက်တဖန်အစာမှုမခံရငါကိုယုံကြည်သောသူသည်နောက်တဖန်ရင်ငတ်မခံရယောဟန်ခန်းကြီး6အငယ်35ကိုယ်ကာယမှုကိုကျွန်တော်မိခဲ့သူအသုံးပြုရသည်ကိုကျွန်တော်သိကြပါသည်ကျွန်တော်သည်စားသည့်အခါတိုင်းရွှေရှင်းစွာပင်ကျွန်တော်သည်တွား၍စားကြပါသည်ဝိညာဉ်ရေးမှာကျွန်တော်သည်ထိုကဲ့သို့ပြုလုပ်ကြပါသလားယေရှုကသူသည်အသက်မှုဖြစ်သောကြောင့်သူ့ကိုကျွန်တော်ယုံကြည်လျှင်ဝိညာဉ်ရေးစားလုံးမှုသိခြင်းနှင့်အာဟာရချို့တဲ့ခြင်းကိုကျွန်တော်မိသည့်အခါများခံစားရမည်မဟုတ်ဟုပြောခဲ့သည်ဝိညာဉ်လိုအပ်ချက်တစ်ခုနှင့်ကျွန်ုပ်တို့ရင်ဆိုင်ရသောအခါတိုင်းခရစ်တော်ထံသို့ကျွန်ုပ်တို့တွား၍ကျွန်ုပ်တို့လိုအပ်သောအရာကိုထောက်ပံ့ပေးရန်သူ့အားခွင့်ပေးခြင်းသည်ရိုရှင်းသောအရာတစ်ခုပင်ဖြစ်ပါသည်ကျွန်ုပ်၏ပြဿနာမှာတစ်ခါတည်းရန်ကျွန်ုပ်၏ကိုယ်ပိုင်အတွေ့အကြုံနှင့်တမန်ကျမ်းစာကိုအတိပယ်ဖော်ခြင်းပင်ဖြစ်သည်ကျွန်ုပ်တို့ကကောင်းပြီသို့တော်ကျွန်တို့သည်ဝိငင်ရေးစာလောင်ခဲ့သောအချိန်တစ်ချိန်ကိုကျွန်ုပ်တတိယပါသည်ဟုပြောတတ်ကြပါသည်ထို့သို့သာမှန်ကန်ခဲ့ပါကဘုရားသခင်သည်အမှန်တိုင်းမပြောသူ့မဟုတ်ကျွန်ုပ်၏အတွေ့အကြုံကိုမှားယွင်းစွာအတိပယ်ပြန်ဆိုမိသောကြောင့်သာဖြစ်လိမ့်မည်လူသား၏အရင်းမြစ်များဖြင့်ကျွန်ုပ်၏ဝိငင်မှုတည်ခြင်းကိုဖြစ်သိပေးရန်ကျွန်တို့ကြိုးစားခဲ့သောကြောင့်ဖြစ်နိုင်ပါသလားကျွန်တို့သည်မိဆွေများနှင့်အခြားသူများ၏အတွေ့အကြုံအပေါ်မြေခိုလွန်အားကြီးသောကြောင့်ကျွန်တို့ကိုယ်ပိုင်ဝိညာဉ်အစာအတွက်ခရစ်တော်ထံသို့မိခဲ့သို့တွားရမည်ကိုကျွန်တို့မိသည့်အခါမှမတင်ယူခဲ့သောကြောင့်ဖြစ်နိုင်ပါသလားလွန်ခဲ့သောနှစ်ပေါင်းအနည်းငယ်ကဝိညာဉ်စပွဲတစ်ခု၌ကျွန်တို့စားခဲ့ပြီးခရစ်တော်နှင့်အလွန်ပြည့်ဝခဲ့၍နောက်တစ်ခါထပ်စားရန်ပင်မလိုတော့ဟုကျွန်တို့ထင်ခဲ့သောကြောင့်ဖြစ်နိုင်ပါသလားကျွန်ုပ်တို့သည်ပင်လေးလာ၍စားလောင်မှုရှိလာသောကြောင့်လွန်ခဲ့သောနှစ်များ၌ဝလင်ခဲ့တော်လဲဘုရားသခင်နှင့်တွေ့ဆုံခြင်းတစ်ခုကိုပြုလုပ်ရန်လိုပါသေးသည်အကယ်၍တင်သည်ဝိညာဉ်ရင်း၌တစ်စုံတစ်ခုချို့တဲ့နေပါကတင့်အတွက်ဘုရားသခင်ကကြွယ်ဝသောအရင်းမြစ်များကိုမပြင်ဆင်ပေးခဲ့၍တင့်မှာဘာမှမရှိသောကြောင့်မဟုတ်ပါသူခေါ်ဖိတ်သည့်အတိုင်းသူထံသို့ယုံကြည်ခြင်းဖြင့်မလာသောကြောင့်သာဖြစ်သည်ယောဟန်ခန်းကြီး30အငယ်30တော်ရဲမှာမနာမုတ်ကိုဖျားပေးခဲ့သောအခါဖျားသခင်၏နေစဉ်ထောက်ပံ့ခြင်းကိုလက်ခံရရှိရန်ဣတိလလူများသည်နေစဉ်အပြင်ထွက်၍ကောက်ခဲ့ကြရပါသည်ယေရှုကလည်းသူ၏တပည့်များကိုအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါဟုဆုတောင်းရန်တင်ပေးခဲ့သည်ဝိညာဉ်အာဟာရအစာအစာသည်နေစဉ်ရှာရမည့်အရာတစ်ခုဖြစ်သည်ယနေ့ခရစ်တော်ထံမှဝိညာဉ်ရေးအစာကိုသင်ရှာတွေ့ခဲ့ပြီလား